မူထူကြပရိသတ်များအားလုံးပဲမင်္ဂလာပါရှင်ဒီနေ့မှလည်းပရိသတ်တွေအတွက်အခုလိုချစ်စရာကောင်းတဲ့အယုတ်ဟန်းမိတ်ဒီဇိုင်းလေးတွေကိုလည်းပြုလုပ်ပြသအောင်ပါပဲဖြစ်ပါတယ်ဒီတော့ပရိသတ်များကဆက်လက်ပြီးတော့လေ့လာကြည့်ပါအောင်ရှင်ဒီမှာလေးဒီနေ့မှာတော့တမူထူကြပရိသတ်တွေအတွက်ဘလို့ဒီဇိုင်းလေးတွေပြုလုပ်ပြတာမလဲ။အာဒီနေ့တော့ပြရောက်လေးတစ်ခုလောက်ပြမယ်။အဲ့တော့ဒီမှာလေးဒီနေ့မှာပြားလေးလုပ်ပြမယ်ဆိုတော့အဲ့ဒီပြားရဲ့အရောင်ကနေနောက်ပြီးတော့ပတ်တန်အောင်ပတ်တန်ကတေးသေးပဲဆိုတော့ပတ်တန်မထုတ်တော့ရိုးရိုးပဲဆက်တယ်။ဒီဇိုင်းကပတ်သေးရဆိုလို့ရှိရင်ပတ်တန်ထုတ်ရမှာမလို့ဘူးပေါ့နော်။အဲ့ဆိုအယောင်လေးရရော။ဒီဇိုင်းကဒီအဝါလေးနဲ့အနက်ယောင်လေးနဲ့သုံးမယ်။အဝါနဲ့အနက်နှစ်ယောင်လေးဆက်သုံးမှာပေါ့နော်။ဒါမှန်လေးရထည့်မယ်အဖြူယောင်လေးနဲ့။ဒါမှန်လေးပါတယ်ချစ်စရာလေးနော်။ကဲအဲ့ဆိုရင်ဘယ်ကနေစပြီးတော့ဒီဇိုင်းပြုလုပ်မလဲ။ဆိုခေါင်းထိတ်ကနေရင်ဖတ်ထုတ်ရမယ်။အဝါလေးနဲ့ပဲဖတ်ထုတ်။ဟုတ်ဟုတ်ပြီ။အဲ့တော့ size ကတော့တေးသေးပဲပေါ့နော်။ဟုတ်တေးသေးပဲ။ညာလေးပြီးတော့ဒီသုံးမွေးထိုးတန်းအောင် size ဘယ်လောက်သုံးပါလဲ။355ပဲတော့ဒါအမြဲပုံမှန်သုံးနေကြပဲเนาะ measuring ပဲ measuring ပဲဒီမှာလောက်ထားတဲ့ဒီတိုးလေးတွေရတယ်ချစ်စရာလေးเนาะပြီးတော့သူကဒီမှာတဆင့်ထိုးတာရတယ်ညီမလေးပြောလို့ပဲဒါခေါင်းရင်ထိုးရမယ်ပြီးခန္ဓာကိုယ်ပြီးတော့ခြေလက်တွေနှစ်ရွက်ဒီမှာသူ့ရဲ့ဂျိုးတော်ဒီအပေါ်ကအသားလေးရောအာဒါနောက်ထပ်သုံးမွေတစ်မျိုးပေါ့။သွားစားအလို့အမြင်မြင်လေးနဲ့သုံးမွေဒီသုံးမွေကြတော့ထိုးလို့မရဘူးပေါ့နော်ဒီဇိုင်းထိုးလို့ရတယ်ဟုတ်လားလည်းခက်တယ်ထိုးအော်ဒီမှာတင်ပြီးတော့ချုပ်ထားတာပေါ့နော်တကယ့်သိုးလေးနဲ့တူသွားအဲ့လိုလေးကြတော့increase ပဲထိုးရမယ်အော် increase ထပ်ထပ်တူသွားမှာနော်อ๋อแต่ว่าเราอย่างลงนี่จ้าได้มั้ยเองก็เปลี่ยนไซต์ได้นี่อ่ะเปลี่ยนหมัดท่าอ่ะเปลี่ยนหมัดท่าพี่เยบาวันซิงเกิล increase ไปทัวร์วันซิงเกิล increase ตะคาทัวร์มั้ยแล้วพี่2คาเปลี่ยนทัวร์มั้ยอ๋อตะคายังเปลี่ยนทัวร์ได้พี่2คาเปลี่ยนทัวร์ได้ตัวเยแพทเทิร์นมาๆมูจีပြီးတော့ပဲအယုတ်ဒီဇိုင်းเนี่ยအမျိုးမျိုးပြောင်းလဲသွားတာဗောเนาะဒါထိုးဖို့ထိုးနေရကြတော့ဒီမှာ increase tone လာပြီးတော့ decrease tone ပြီးသွားလို့ရှိရင် single ဒါဒီ3မျိုးနဲ့ပဲထိုးနေရပေါ့ဒါကလည်း pattern ဆွဲတဲ့သူပေါ်ပါမယ်မူတည်တာပဲเนาะဟုတ်ပါပါ24ကိုရပါတယ်24ရောက်သွားရင်ဒါအစတော့ထိုးမယ်ဆိုရင်ဒါအုပ်ထုပ်ပုံလေးတော့မှနည်းနည်းလေးပေါ်လာတယ်เนาะအုပ်ထုပ်နဲ့တူတယ်အတီထောလာရှင်အော်တော့အထုပ်လေးဖြစ်သွားတယ်။ဒါတော့လာသားကလေးလေးတွေအတွက်ဆိုရင်တော့တိတ်ပြီးတော့မလို့เนาะအထုပ်ကတိတ်တိတ်ပဲ။ရှင်တော့ဟို double လို့ပါအသုံးပြထိုးရအဲ့ဒါပို့ပြရလည်းအမြင်နေ။အော်။ဒါပြားရဲ့ကိုယ်တယ်လေးအရင်ဖြစ်သွားမှာပေါ့။ပြားဟိုတုံမျိုးလုံးလုံးရှည်ရှည်ပဲထိုးပါမယ်။အော်။ဒီတိုးလေးဒီဇိုင်းကတော့သဘောကျတယ်။အဘကသုံးမွေးလေးကထပ်ထားတာ။ပြည့်ဒီပေါ်မားလည်းရောင်းဆိုအမွှေးလေးတွေကပါသေး။စတိုင်တည်းထိုးပါစတိုင်ပဲထိုးပါမယ်နော်24ကဖြည့်ဖြည့်ထိုးပါဒီပုံစံတိုင်းပဲထိုးသွားတာပေါ့နော်ဒါတော့ထားမပြောအလယ်ရမအယောင်လေးပါပြောင်းပြီးထိုးပါဟုတ်လားအယောင်ပြောင်းရအောင်ပါပေါ့ဟိုစနားမအယောင်စပြောင်းလိုက်တာအော်အဲ့တော့အယောင်ပြောင်းမယ်ဆိုတော့ဘယ်လိုပြောင်းမလဲဒီတစ်ချက်ကိုအရင်ဖြုတ်လိုက်မှာဖြုတ်တယ်ဆန္ဒညလုံးနှစ်ကွင်းစံတယ်လေနှစ်ကွင်းစံတဲ့ချိန်မှာဒီအက်ကိုပြန်ထည့်ထည့်ပြောကိုပြောင်းတဲ့အယောင်ရွှေ့လိုက်တယ်ပြီးသွားရင်အဲ့ပြောင်းတဲ့အယောင်လက်မှာပတ်လိုက်တယ်ဒါဒီနှစ်ခုညမှာပြန်ထိန်လာပြီတော့အော်သူနဲ့ပြန်ကျွဲသွားတာဆက်ထုတ်လိုက်တာဟုတ်လိုက်ပြီးတော့မှအဲ့တော့ဒါကနောက်ဆုံးညဖြစ်သွားတယ်အော်ဒီညမှာပြန်ရပြန်မှတ်တာအော်ဟုတ်တယ်နော်ဒါဆိုအယောင်တွဲမယ်ဆက်သွားမယ်ဆိုရင်အဲ့ဒီနားမှာပဲပြန်ခုနကလိုမျိုးဖြီးပြီးတော့ခွင်းလေးနဲ့ပြန်တွဲသွားတာအော်ဆိုတရုပ်ဆောင်အစပြန်သွားတယ်အမဲရောင်နဲ့ပဲဆက်ပြီးတော့ထုတ်သွားအဲ့တော့ပို့ပြီးတော့ထူသွားလားမထူမထူအောင်နော်ဒီမှာအယောင်စပြောင်းသွားတာပေါ့နော်အဲ့တော့ဒီနှစ်ကျိုးသုံးကျိုးထိုးတာပို့ပြီးတော့ခတ်တယ်နော်ဟုတ်ဒီအနာကဟာနည်းအနာသိမ့်ပြီလားဟုတ်ရှင်တို့ပြင်ပြတွဲသွားလို့ပြန်ထွက်သွားမှာအဲ့ဆိုညီမလေးဒီဘက်မှာတကျိုးရှိမယ်ပြီးတော့ဒီအနက်တကျိုးနှစ်ကျိုးထိန်းထားတာပေါ့နော်ဒီကျိုးကတော့တကျိုးပဲအောက်မှာထားလိုက်မယ်ပြီးတော့ဒီအမဲကိုပဲဆက်ပြီးတော့ထိုးမှာတကယ်ဒီကျိုးကမတုံးဆိုဖြတ်ပလိုက်လို့ရတယ်ဟုတ်ကထပ်တုံးမှာပေါ့နော်ဒီအနက်ကဘယ်လောက်လောက်ထိ
ထုံးမလဲ။တထမ်းနဲ့ထုံးမယ်။အဲ့ဒါကအစင်စင်လေး။ဟောအဲ့ဒါအားကြောင့်မို့ဒီအနက်ကိုပြန်ရွေးလိုက်တာနော်။ဒါတပတ်ပြေသွားလို့ရှိရင်ဒီအနက်ကိုပြန်ဖြုတ်မှာပေါ့။ဟုတ်အနက်ကိုပြန်ထားခဲ့မယ်ပြန်အဝါရောင်ပြန်ခေါ်ပြောပြန်ပြန်ထိုးမှာဟုတ်ပြီးတော့ဒီအနက်ကိုဖြုတ်ပြီးဟိုကညှပ်လိုက်ပါလားမညှပ်ဘူးမညှပ်အနက်ကမအောင်ထပ်သုံးမှာဟုတ်ဟိုချောင်းဆောင်သုံးမဲ့ဟာလေဆိုဒီအောက်မှာဆိုဒီသုံးမွေးတွေအများကြီးဖြစ်နေမှာပေါ့နော်ဒါနောက်ဆုံးပြန်ရပါဘူးဟုတ်လားတော်ပြီနောက်ဆုံးညမှာအရာပြန်ထိန်မယ်အော်ဒီနှစ်တန်းမှာပဲပြန်ရင်ချိန်မှာတော်တော်များနှစ်ခွင်းမဲ့ယူထားပြီအဝါရောင်ပြန်ကင်ပြီးတော့ဝါရောင်လည်းပြန်ဆက်ထိုးပါ။အော်ဒါဆိုသူဒီသုံးမွေးကျိုးကအောက်မှာတက်တက်ရှိနေမှာပေါ့နော်။အဲ့ဒါပဲပြန်ယူပြီးတော့ပို့ရုံမယ်။မလေးအဲ့တော့ဒီနောက်မှာမထုံးဝအောင်လာရင်ခြေအဲကျိုးတွေမထုံးဝအောင်မဒီမှာဆက်တဲ့ညမှာနည်းနည်းလေးဟာနည်းနည်းဟာနေ။အဲ့ဒါကိုလိုအောက်ခြေယူလိုက်ပေါ့။အော်ဒါဆိုအပေါ်ဝိုင်းလေးဖြစ်သွားမယ်နော်ဟိုက။ဒါကိုသုံးလမ်းထိုးပြီးလို့ရှိရင်အမေးပြန်ထိုးမယ်။ပြန်ပြတ်မှတ်တယ်ဒါမှမဟုတ်အဝါနဲ့ပဲထထုံးမှာပဲเนาะဒါတော့သူ့ပုံစံလေးခန္ဓာကိုယ်လေးနည်းနည်းပေါ်လာပြီဒီနှစ်တန်းရပြီဆိုတော့အမဲလေးထထဲတော့မလားနောက်တန်းထထဲဦးမယ်เนาะဒီတန်းမင်းရဒါပြီးွားလို့ရှိရင်သူ့ကိုဖောင်းဖောင်းလင်းဖြောင်းလို့ဆီလီကွန်ထထဲအောင်မှာเนาะအယုတ်တိုင်းမင်းအကုန်လုံးဆီလီကွန်တွေထည့်ထားတာပေါ့နော်ဒီလိုမျိုးဆိုဖောင်းဖောင်းလေးဖြစ်သွားအောင်ပေါ့အဲ့ဒါမှလည်းအသက်ဝင်သွားတာဒါနောက်ဆုံးတစ်ချက်နောက်ဆုံးတစ်ချက်ထားထားခဲ့အောင်အမေပြန်သုံးမယ်နော်ဒီမဲပြီးသွားလို့ရှိရင်ဒီအဝါကိုထပ်ပြီးတော့နောက်ထပ်ပြင်ထက်တက်မှာပေါ့နော်အဝါကနှစ်တန်းလောက်တက်လာမယ်တက်ပြီးပြန်ချုံပြီးတော့ပေးလိုက်တော့မယ်ဩဒါခန္ဓာကိုယ်ရပါပြီပေါ့နော်ตุ๊กคองนี่จ้ะเราจะตัดเปลี่ยนชุบออกมาป่ะอ๋อเดี๋ยวๆอลงนี่ชิชๆนี่แหละหรออ๋อพี่ไอ้นั่นมาญะลงนี่แกะลายมาใช่มาญะลงนี่นั่นมาอ๋อนี่คองก็ตัดๆด้วยมั้ยทีเนาะอะว่าอย่างเปลี่ยนต้องมั้ยอเม้ไม่ต้องหรอกต้องน่ะสออเม้ก็เผ็ดลายมาอ๋อเผ็ดลูกอย่าว่ะอย่าอย่าเลยสออเม้โหอนาตัดละเดี๋ยวกูละขอว่ะละပြေမညက်လိုက်ပါနောက်တစ်တန်းထက်တက်တာလားမတက်တော့နောက်တန်းစားပြန်ပြီးချုံသွားတော့ချုံသွားမှာဟုတ်18လောက်ရောက်တော့မှဆီလီကွန်ဆီလီကွန်ပြန်ထည့်မယ်အဲ့တော့ဒီဟာကိုချုံရင်းချုံရင်းနဲ့တိတိလေးဖြစ်အောင်ပြန်လုပ်လိုက်မှာပေါ့နော်တိတိလေးဖြစ်အောင်ပြန်ပိတ်လိုက်မှာဟာနေတော့အဲ့တော့ပြန်ချုံတာပေါ့ချုံမယ်ချုံမယ်ဆိုတော့နှစ်ခါရင်ထုံးမယ်ပြောတတိယတစ်ခါကိုမှ decrease ထုံအဲ့တော့ဒါတပိပိချုံလာပြီနော်ဆိုတော့ဆီလီကွန်ထည့်လိုက်တော့အော်တစ်ခါတည်းထည့်ပြီးချုံတော့မှာလားတစ်ခါတည်းထည့်ပြီးတော့ချုံအဲ့မှာဖောင်းဖောင်းလေးဖြစ်သွားတယ်နော်သူ့ထည့်ခါမှာလဲကြစ်ကြစ်လေးဖြစ်အောင်လို့ဆီလီကွန်တွေအပေါ်ကနေထပ်ခါထပ်ခါထည့်ပြီးနေနော်ဟုတ်ရှင်ပျော့ပျော့လေးဖြစ်နေအကောင်ဒါဆိုရပါတယ်နော်ဆက်ထိုးပါဒီတိုင်းပဲဆက်ပြန်ထိုးပါပြီးတော့ပြန်ချုံလိုက်မယ်ချုံမယ်ထိုးပါမယ်အဲတစ်ခါထိုးပြီးတော့ short ထိုးပါမယ်ဟုတ်ဒီမှာဆိုရင်လည်းတော့သူ့ခြေတော့ဒီလက်တွေဆိုလို့ရှိရင်ဒီနားကတရောင်သူကဒီအောက်နားမှာတသက်တရောင်ထိုးတော့လာဒါမှမဟုတ်လို့ရှိရင်ဆက်လိုက်တာလားဒီတော့မျိုးပဲတသက်တရောင်ချိန်ပြီးထိုးလိုက်ဩတရောင်ပြန်ချိန်ပြီးထိုးလိုက်တာနော်ကျွန်တော်တော့အကုန်လုံးတရောင်ရင်းစီပဲဒီနားမှာပဲအယောင်နှယောင်ဆက်လိုက်တာဩဒါပြန်ချုပ်လိုက်တော့မှာနော်ထိတ်ကုန်ငါကတိလိုက်နေတာဒါပြီးသွားပြီပေါ့နော်ပြားလေးရသွားပြီအဲ့တို့ပြန်ပြီးတော့ပိတ်လိုက်တာထိတ်ခွန်နဲ့ရပြန်ထည့်ပါဩခွန်နဲ့ချုပ်လို့မရအောင်လားညီမလေးအဲ့ဒီသုံးမွေးတန်နဲ့ရအဲ့လိုမျိုးချုပ်လို့မရအောင်ရတယ်နော်ရတယ်မှာဆက်ဆက်ထုတ်ပါရဩဒါမှမဟုတ်ဒါကပို့ပြီးဆင်ထည့်ပြီးပြန်ဆွဲထုတ်ရမှာပဲဆိုတော့ဒါလောက်လဲဒါပြန်ထုတ်ရမှာပဲဆိုတော့ဆင်မြင်ဒါလေးကပို့ဆင်မြင်ရနော်ဖင်းပြန်နေမှာဆွဲလိုက်ရင်ပိတ်ပိတ်သွားပြီဒါမှဒီအတွင်းကပြန်ထည့်ပြီးတော့ဒါမှပြန်ဆက်ပြန်ထုတ်ပါအဲ့တော့အရင်လုံးနေကြတဲ့အတိုင်းပဲเนาะအထည်ကိုပြန်ထည့်သွားတာကတ
ြည့်နေလိုက်လို့ကောလုံးလေးရပါတယ်။ဒါကကောလုံးလေးရတာ။တောင်မန်လေးနဲ့ကိုထပ်လုပ်။အေးအေးတောင်မန်လေးကြတော့ဘယ်လိုလုပ်မလဲ။တောင်မန်ကြတော့ဟို message ring ကိုသောက်ခါမလုပ်တော့ပဲနဲ့ရှစ်ခါကိုကလုပ်လိုက်မယ်အဲ့ဒါနဲ့တည်တည်လေး။အဲ့ဒါဒီနားမှာနေတက်လို့ရသွားတာပေါ့။ကိုထပ်လိုက်။ဟုတ်တယ်မိုက်တယ်နော်။အကြောင်းကကြတော့ညီမလေးအဖြူရအောင်လေးပဲအဝါရမတော့ဘူးနော်ဒါလည်းအယောင်ဆက်လိုက်တဲ့ခါမှာဒီလိုမျိုးလေးကပို့ပြီးအယောင်တောက်သွားတာနော်တခြားအယောင်နဲ့ဒီအညိုတွေနဲ့အမှိုင်းကြီးနဲ့ဆက်မယ်ဆိုတော့အယောင်ကတောက်မှာမဟုတ်ဘူးကိုကလာထော်လိုက်ကိုကပြပြလေးဖြစ်သွားအောင်ဟုတ်အနေအဝိုင်းကြီးသွားအောင်6ခါမဟုတ်တော့ဘူး9ခါဖြစ်သွားရင်နော်မာဒီရှေ့လောက်တဲ့အပြင်ထည့်ထည့်ပြီးတစ်ခါရဲ့ပဲဆက်ထုတ်ပါလိုက်မယ် rewind လေးဖြစ်သွားအောင်လို့ဩော်ဒါဆိုခိုင်းသွားပြီနည်းဆက်ပြီးတော့ဖြတ်လိုက်ခါတစ်ခုပေါ့နော်နောက်ထပ်တစ်ခုထပ်လုပ်ဩနောက်ထပ်တစ်ခုထပ်လုပ်အောင်ဒီတော့ဒီအလေထိတ်ကလေးမှာတစ်ခုပဲထားလိုက်တော့တောင်းတန်းဆိုနှစ်ခုပါဒါရင်ဂျန်ဂျန်ဆဲပြပါတယ်အော်ပြန်လေးဖြစ်သွားရင်ပြီးရင်ဖန်မွန်နေကိုထိုးထည့်ပြန်ထည့်မယ်ပြီးရင်တခါပဲဆက်ထားတခါရယ်ဆွေးမယ်ကြတော့အဲ့လိုချုပ်ရမှာပဲပေါ့သူ့ကိုလေအဲချုပ်ရမှာပဲအဲ့တော့ဒီထိတ်မှာအဲ့လိုဂျိုလေးနှစ်ခုလေးရတယ်တော့ချက်နေဂျိုလေးအမေရောင်လေးနဲ့တော့ဩအမေရောင်လေးပဲအမေနည်းနည်းတူတူဖြတ်ပါတဂျိုပဲဖြတ်လိုက်ဟောဒါရင်ဒီအလေကောင်မှထည့်လိုက်မှာဒါကိုအလေကောင်မှထည့်ဩသူ့ဆွဲထည့်လိုက်ဆက်ထည့်ပြောဒီဘက်ကရုံတစ်ခုထောင်းလိုက်မယ်။တကြိုးပဲတကြိုးပဲဆက်ထောင်းလိုက်။ဩ။တတပောက်တဲ့ဖြစ်နေ။နောက်ထပ်ဆွေးထည့်။ဒီဘက်တစ်ခုဒီဘက်တစ်ခုဖြစ်နေ။ဒါမှဒီဥစ္စာကိုထောင်းလိုက်မယ်။ထောင်းလိုက်မယ်။ထောင်းလိုက်ရှင်။ရှစ်စရာလေးပြသိုင်။ဒီဘက်ကိုလည်းထောင်းလိုက်။ဟုတ်တယ်နော်ကျန်တာကြတော့ညက်ပလိုက်မယ်ထိတ်ကလေးညက်ပလိုက်ညက်ရပါပြီဒီတူတာလေးကျန်မယ်ငါခိုးရလဲအဲ့လိုပဲဒီအတွင်းရလဲထည့်လိုက်မယ်ဒီအော်ဟိုလိုမျိုးနဲ့မချုပ်တော့ဘူးနော်အဲ့နဲ့မချုပ်တော့ဘူးဒီရင်သေးနေအော်ဒီရေတရနေဆွဲထည့်နောက်တစ်ကြိုးလည်းအဲ့လိုပဲယူရမယ်ဒီနားမှာပဲခြိလိုက်တော့မှတထောင်းဩသူ့ကိုပဲတစ်ခါလေးခြိလိုက်မှာဒီနားမှာတော့နည်းဟာနေဆိုရင်လေဟုတ်ဒီထိပ်ပါလေးရပြန်ထည့်ပြီးတော့ဒါမှပြန်ဆွဲထောက်လိုက်မှာဒီထဲရတယ်ဩဒါဟာနေလို့ပြန်ပြီးတော့ပိတ်လိုက်တာတော်တော်များဖြစ်သွားဩဒါမှကတိနေရတာဟုတ်ကတိနေညာလိုက်မယ်ตู้เลยไปเปลี่ยนแทนมันเลยชาไปแล้วทุนน่ะก็เลยไปเปลี่ยนแทนแล้วเนาะเอากูไปเปลี่ยนซวยแทนอ่ะอืมถ้าทีนี้ก็เปลี่ยนชื่อจะเก็บไทยฟอร์มาเปลี่ยนชื่อไล่ตรงนั้นอ่ะส่วนนี้ตู้เนี่ยดีจอมมันเลยถนอมเล็กๆผิดตัวเลยเนาะคนน่ะก็เลยเล็กๆผิดมาเลยอ่ะนี่มาดิถ้าส่วนนี้ปี้ทัวไปสรแล้วเอาญะลงนี่ไปแล้วจะเอามั้ยทีนี้เนาะညလုံးလေးပဲကြံမယ်နော်ကောင်းနေတယ်ကောင်းနေပဲကြံမယ်ဟိုလိုမျိုးကြီးထည့်ပြီးမချုပ်တော့ဘူးနော
ဒါကတော့ခံမှန်းကြီးပေါ့နော်ဒီတော့အလဲပါဟိုလေးမှမနေကြည့်ပါဟောဒီဘက်ကိုပြန်ထည့်ရအောင်နော်မှန်းပြီးတော့တက်လိုက်တာမှန်းပြီဒီအလဲမှာအပြောင်းလေးတစ်ခုထည့်လိုက်။အော်အဲ့ဒါတော့စေးနေပဲညီမလေးသုံးနေကြတိုင်းပဲနော်။ဒါဆိုရင်ပြုံးနေတဲ့ပုံလေးဖြစ်သွားပြီနော်။ပြီးပါရဲ့။ချစ်စရာလေးဖြစ်သွားပြီ။ဒါလေးကဒီညီမလေးအခုလွတ်လွတ်တဲ့ site လေးပေါ့နော်။ဒါဆိုလို့ရှိရင်တိတိလေးလေးဖြစ်တယ်။သူ့ထက်အရန်ကြီးသွားမယ်ဆိုရင်လည်းတတော့လှတယ်။ဒါပေမဲ့ဒါလေးကပို့ပြီးတော့လက်လေးဝင်တယ်။ချို့လည်းကောင်းတယ်နော်။ဟုတ်။မလေးပြေးမှန်းသွားပြီ။ပရိသတ်များရှင်ဒီနေ့မှာပြုလုပ်ပြသခဲ့တဲ့ကြားဒီဇိုင်းကိုနှစ်သက်သဘောကျမယ်လို့ယုံကြည်ပါတယ်ရှင်။နောက်နေ့မှာတင်ဆက်ပေးဦးမယ်။တမူထူးခြားလက်ရာဒီဇိုင်းများအစီအစဉ်မှာလည်းဘယ်လိုဒီဇိုင်းလက်ရာတွေကိုတွေ့မြင်ရမလဲဆိုတာစောင့်မျှော်ကြည့်ရှုပါအောင်လို့ပြောကြရင်းနဲ့ဒီအစီအစဉ်ကနေနှုတ်ဆက်ပါတယ်ရှင်။